တွေ့လွန်တော်ကြီးယောဂကာကွယ်ရေးအသိပညာပိတော်ရှုကိုရမန်လေးကတောင်းနှင်းကြီးမြို့နယ်ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဘဝဌာနကွန်မြူနတီဆန္ဒနိုင်ကျင်းပခဲ့ပါတယ်အဆိုပါတော်ရှုတွင်တောင်းနှင်းကြီးမြို့နယ်ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရရှိဒေါ်အေးမှုမှုမြင့်နဲ့ဒုတိယဦးစီးမှုဒေါ်ဝင်းမေထွန်းတို့ကတွေ့လွန်တော်ကြီးဆိုင်ရာ
ဟုတ်ကဲ့ပါဗျာဒီနေ့ကျွန်တော်တို့ရဲ့အသက်အရွယ်များအကြောင်းကိုလည်းရှင်းပြပေးပါအောင်ရှင်သွေးလွန်တော်ကွေးယောဂဟာသွေးလွန်တော်ကွေးယောဂပိုတည်ဆောင်တဲ့ချင်းချာ80အကိုက်ခံချာအကိုက်ခံရခြင်းအနေပြီးတော့တဆင့်90ပါတယ်အသက်အရွယ်မရွေးဖြစ်နိုင်ပြီးတော့အသက်55နှစ်အောက်ကလေးတွေမှာအထူးသဖြင့်အသက်5နှစ်ကနေပြီးတော့ကိုယ်နှစ်အရွယ်ကလေးတွေမှာအများဆုံးဖြစ်ပွားပါတယ်မှ နောက်ဒီအသက်55နှစ်အရွယ်လူကြီးတွေမှာဖြစ်ပွားလို့ရှိရင်တော့တေဆုံးမှုနှုန်းမြင့်မားတာကိုလည်းတွေ့ရပါတယ်ဒီတစ်နှစ်ပတ်လုံးကူးစက်နိုင်ပြီးတော့အခုလိုမိုးရရာသီနဲ့မိုးရာသီတွေမှာတော့အများဆုံးဖြစ်ပွားပါတယ်တောရောမြို့ပါမကြံလည်းဖြစ်ပွားပါတယ်ရှင်ဒီ80s ခြေကြားကဒီရေကြီးရေတက်နေမှာပေါက်ပွားလေးရှိပါတယ်ဒီအသုံးပြုဖို့ထားတဲ့ရေသွေးကြောင်ကန်တွေလူတွေဆွန့်ပစ်တဲ့ရေတင်ကြန်နိုင်တဲ
င်တော့ဒီငှက်ပြောလက်တွေအုံးလက်တွေကြားမှာပေါ့နော်ဒီချင်းဦးကနေပြီးတော့ချင်းကောင်ဖြစ်ဖို့ဆိုရင်တော့ခုနှစ်ရက်ကနေပြီးတော့ဆဲခန့်နေကြရလို့လည်းသိရပါတယ်ရှင်ရှင်အိမ်တွင်းမှာချင်းချာပေါက်လေးရှိတဲ့နေရာတွေပေါ့နော်ပေါက်နိုင်တဲ့နေရာတွေကတော့ဒီသုံးရည်တောက်ရည်ထဲတဲ့မြေအိုဆင်းအိုတိုင်ကြီးတစ်သားစီဒီပလတ်စတစ်ပုံးတွေပေါ့နော်နောက်ကြောင်းအိမ်အောက်ခံခွက်ရေခဲတစ်တာနဲ့အဲကူဒီရှင်နာအောက်မှာခံထားတဲ့ခွက်တွေနောက်အိမ်သားရေချိုးကန်အိမ်ချဝင်းအတွင်းမှာရှိတဲ့အုတ်ကန်တွေအမြင့်မှာရှိတဲ့အဖုံးမပါတဲ့ရေစီရေကန်တွေနောက်ဖျားပန်းအိုအလှပန်းအိုနဲ့အောက်ခံလင်မန်းတွေနောက်ခုနှစ်ရက်ထပ်ပူပြီးတော့ရေထက်တူလောင်ထားတဲ့အဖုံးမပါတဲ့အိုးခွက်တွေမှာတော့ဒါချင်းနေပောက်ခွားလေးရှိတဲ့နေရာတွေပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်နီးမျိုးနဲ့ပြန်ကြားရေးနဲ့ပသူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာဗဟုသုတရရရှိစေရေးအတွက်အွန်လိုင်းမှာလည်းအသိပညာပေးလုပ်ငန်းများကိုဆက်စပ်မပြတ်ဆောင်ရွက်လျက်ရှိရာယခုဆွေးနွေးမှုပြည်စုံကိုဒေါက်နီးမျိုးနဲ့ပြည်သူစာကြည့်ရရဲ့ Facebook Page မှာတင်ဆက်ပေးသွားမှာဖြစ်ကြောင်းသိရပါတယ်ဒီသတင်းကိုဒေါက်နီးမျိုးနဲ့ပြန်ကြားရေးနဲ့ပသူဆက်ဆံရေးဦးစီးဌာနမှရယူပေးပို့ထားတာဖြစ်ပါတယ်